ပြည်သူတွေနဲ့ကျောင်းသားကျောင်းသူတွေသိရှိနိုင်စေဖို့အတွက်စာကြည့်တဲ့အသုံးပြုမှုဆိုတဲ့အကြောင်းအရာကိုပညာရေးဝန်ကြီးဌာနအနေနဲ့အခြေခံပညာကျောင်းတွေမှာရှိတဲ့ကျောင်းစာကြည့်တဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးမိဘပြည်သူတွေနဲ့ကျောင်းသားကျောင်းသူတွေသိရှိနိုင်စေဖို့အတွက်စာကြည့်တဲ့အသုံးပြုမှုဆိုတဲ့အကြောင်းအရာကိုပညာရေးဝန်ကြီးဌာနကတာဝန်ရှိသူတွေပြင်ပပညာရှင်တွေနဲ့တွေ့ဆုံ
ရေရှည်တည်တဲ့ရေအတွက်ဒီလူမှုအဖွဲ့အစည်းဆိုင်ရာစာကြည့်တိုင်များဆိုတဲ့ community library ပူးပေါင်းပါဝင်မှုကိုလည်းဆရာမဆက်ပြီးတော့ရှင်းပြပေးပါရှင် အဲဒါတဲ့အရေးကြီးပါတယ်ကျမတို့ဒေါက်တာတန်းတော်ကောင်းခုနပြောသွားတယ်ဘီယွန်အဆက်မြန်မာပရောဂျက်ဆိုတာကျမတို့ကွန်မြူနတီလိုက်ဘရီယန်စီရဲ့ကပ်ပစစ်တီကိုအများကြီးဘစ်လုပ်ခဲ့ပြီးပါပြီကျမတို့အခုဇက်တိုက်လဲဒီကွန်မြူနတီလိုက်ဘရီယန်စီနဲ့ကျမတို့တွဲပြီးတော့မိဖက်အနေနဲ့လုပ်ကင်နေကြတာဖြစ်တယ်အဲ့ဒီကနေပြီးတော့တကယ်ကွန်မြူနတီလိုက်ဘရီယန်ပြန်ဆက်ကပြည်သူစာကြည့်တိုက်မှု
Mibari, Alone to Twepel Nira, Twepel Lokai Nira, because community Sajira Muriba, and of Pitu Sajira Muri, Yaya Chipu Sajira Muriga, Dijang Nima, Tobido, Dijang Nia Lu Achati, Dijang Nia Omni Muri through a record Lotava. And Omni Muo, Lu Achako through a record Lobby, Penny and Majamaro, why when Piazi Piam Lesurao, Pier Pishava. Tao Jamaro Library Observation Form Sore Hago, the Let Street Project, Chamata Pipete, and or D Niama Jamaro, the Community Sajira Muri, Pidu Sajira Muri, Jamaro Credit Piama Pipare, through a Dalau, Naka, Tonga, Tanai, the Lu, through Tuavare, Tuabiro, Tao Gine, Sunuide, Sasamainesu, and or Yeshe di Dambo, a dread, a tika, ye chisoma Bdule. เสียเสียมาเมียเนี่ยมีบาเมียเว็บจะไปเออจ้องสาจิได้ทุกคนอ่ะดีเจเนอเรชั่นเนี่ยเน็กซ์เจเนอเรชั่นที่ฟอร์เอเวอร์แต่เชียงใหม่บ่ยิ่งเสียตีดันบัวรอเสียเสียมาเมียเนี่ยมีบาเมียเว็บจะไปโอเคป่ะเสียมาเนี่ยบ่เนาะเชียงใหม่เป็นยังเจ้าหนีมาเจ้าสาจิได้ต้องพิมพ์มือเนี่ยเปิดตัวไปแล้วสามยันนี่ราลีรีวิวเลยพิมพ์ไปบ้างเช่นโอเคป่ะเช่นโอ้เจ้าสาจิได้เดี๋ยวมาสโลเชนคลีเรียที่คลีบัวเรียสามีเด็ดเด็ด
ကျွန်တော်တို့ရတန်တော်ကောင်းလို့မတ်တော်မြတ်ဆင်းရင်လို့ရှင်းပြခဲ့တဲ့အတိုင်းပဲကျမတို့ကခလေးဘွားတွေကနေစာဖတ်တဲ့လေ့ကျင့်လေးရဖို့အတွက်ကိုညာရီလိုအပ်ပါတယ်အဲ့မှာလဲစစောရောကခလေးတွေစာဖတ်လာဖို့အတွက်ဆိုလို့ရှင်ကျမတို့ကဒီစာကြည့်တိုက်ကိုသွားကျင်အောင်စစောစာကြည့်တိုက်ကသူတို့အတွက်အင်ဂျင်ဝိုင်းဖြစ်မယ်နေရာပေါ့နော်သူတို့သွားလိုက်လို့ရှင်ပြောတယ်စာတွေဖတ်မယ်စစောတရားနဲ့တရားပ
ne solution. Tua di sa chi lai ka tru twa chu shi ye niya, pyo sia kaung ne niya. Tru ma ti ra re u ti po twa lou pi ye niya lo tru wa khan yu ra cha ma ba. Ei twa chao solution jama ro ka di sa chi lai twa pho twa jama ro wa lo at de twa cha mu lo. Sia ro ba ka ni bi ro jama ro wo sa chi lai ma twa pi ro tong pu de chain le wo Tamat belo sih, pobi lo senpi barai, supaya saya itu wah ni berdown so barai. Eh macam mana rupanya ini huni tanah, cekan biaya uzi tanah ni ne. Macam mana cekan jauh ni mah dapat kot cek. Sajira tung piu cek pih ne, tung piu belo keliru sa sabak kan sajira kot lo beba supaya macam mana huni jauh barai. Eh time le jauh toto ni ni amar orang lain asam ni ada tu ya barai. Nau tak kah, so semua di keliru sajira tung piu labu dua solusian siapa mari mana ni aji. Lo apa? Saya ini saya Maria sajira kau tuan boleh tu cicca biar langsung sanggup me. Kalau kau cuma tu tenir le, biar langsung sama pare jauh yari ne cicca biar sajira kau ni biar teman lela ni me jauh yari tu cuma tu tenir sah kongsi lele biar tu lela kau me. Longan lele biar me solusian kelir dia me pih me sajira kau tuan biar lela jah maba. Elo longan sah ecah lele biar tu tu kau le sesorang ah di bawah ni biar saya Maria tu. Cemaru siwiri macam jari, piopiari, suinuiri, ekam aku le, cangkut orang yang macam saya laba bi. Cemaru kelir, sampai tete lejeng yasi labu solusian. Cemaru ah, cima di longan lolumi awau. Cemaru sesang ah, senpiang ke dalam. Cemaru ah, mula ni sen juhe maria. Kelir ah, sampai cendol kudu di piome. Di sajir aku tua jenis saya cibe pini awu. Cemaru ah, lejeng biama. Eh dua cemaru, cemaru ah, cang ni macam solusian. Gusiaru
project in a palm miro, claim makes with Sachi Tai Lady, Pilabo, Drago Jamaro, who found song a lia shibare. Ejamudo Sosanwa, Jamaro Pinai, Winitana, Mashi, Chicken, Jam, Sachi Tai Long and Eule, Siaro, Samaro, Nine, Puan Miro, Puni song at our lady in the Abbe, Saro, which is two ten shibares, yeah? Okay, Sam. Okay, ma, the Sachi Tai don't you read to the two damn Yabiro. เยเชติได้อ๋อสร้างยะตึนเนี่ยโรงงานนี่โหละเสียเนเน่ลောက်ရှင်းပြပေးပါရှင်ဒါအစ်မတန်ကိုအရေးကြီးပါတယ်ခင်ဗျာစာကြည့်လိုက်ဒီဆိုတာလေဟိုဖွင့်ရတာလွယ်ပါတယ်ဟိုမိန်တိန်လောက်ရတာအစ်မတန်ခက်ပါတယ်ခင်ဗျာအော်မိန်တိန်လောက်ဖို့အတွက်ဒီရေရှည်တည်တံဖို့အတွက်ပေါ့နော်ဆက်စတိနေဘယ်ဖြစ်ဖို့အတွက်ကျွန်တော်တို့လုပ်တဲ့เนี่ยချက်လေးတွေရှိပါတယ်အဓိကတော့ဟိုကျွန်တော်တို့6လောက်ကျွန်တ
ไอ้ขาจังไอ้ซาวด์ติดเลยติดเลยถ้าหลุดละเลยไหมไอ้ขาจังไอ้จันโรนเอาแท้ชาไหนเอาซาวด์ติดยาไหนบูดเรกูจันโรตินเนี่ยมาเลยผู้ชาวบ้านเลยจันโรเบกาเลยตุนัยลูเมลูนัยเลยที่มาเจ้ามาชีเดไม่ไม่พอพูดเลยชีเดปีตีอีโร่น้องมีบ้านเสียเดนุเจ้าจูดองสองพูดเลยเช็คเสร็จบีโร่ซาวด์ดีกูตุนัยเอาจูยาไหนเอาบ่เนาะจูซาบีบ่เนาะถ้าลีเดอร์เจ้าหนี้เนี่ยจันโรซื้อหนี้ได้ขามาแป๊บมันจีบ่าวเดี๋ยวดูเรกาโร่ซาวด์
ကိုရင်ကလည်းအများအားတက်တက်ကြွကြွနဲ့ fresh ဖြစ်နေဖို့လိုပါတယ်။ဒါက fresh ပေါ့နော်။နောက်တစ်ခုလို့ရှိရင်ကျွန်တော်တို့ကအများအားဒီတီတန့်ခိုင်မြဲဖို့အတွက်ကလိုအပ်တာကပုံမှန်လှုပ်ရှားမှုလေးလုပ်ဖို့လိုပါတယ်။ဒါက regular activity ကကျွန်တော်ဆိုတော့အခုဆိုရင်တော့အရင်လည်းဝမ်းသာပါတယ်။ပြည်ကြီးဝီထနာကိုလည်းကျေးဇူးတင်ပါတယ်။တပတ်တစ်ချိန်ပေါ့နော်။တပတ်တစ်ချိန်ကိုပုံမှန်စာကြည့်တိုင်းမသွားမနေရဆိုတော့ကလေးတွေကလည်းတက်တက်ကြွကြွကိုသူတို့မတိုက်တွန်းရအောင်သွားတာပါ။သူတို့ကပျော်လို့သွားတာပါ။အဲ့အချိန်မှာကျွန်တော်တို့ခုနကပြောတဲ့ subject ချင်း၄မျိုးကိုကျွန်တော်တို့ကအလှကြလုပ်တယ်တခါနောက်ပိုင်းကျရင်တော့ကျွန်တော်တို့ဒီ book review လေးတွေလုပ်တာလေးတွေရှိလာမယ်ပြိုင်ပွဲလေးလေးလုပ်တာလေးတွေရှိလာမယ်ပေါ့နော်ဒါကပုံမှန်လှုပ်ရှားမှုပေါ့ဒါလုပ်လို့လွယ်နောက်တစ်ချက်အရေးကြီးတဲ့တစ်ချက်ကတော့ကျွန်တော်တို့ကဟိုရေရှည်တည်တံ့မှုပေါ့နော်အရေးကြီးတဲ့တစ်ချက်ကတော့ ownership ပေးဖို့လိုပါတယ် ownership ဆိုတာကကျွန်တော်တို့လည်းဒီစာကြည့်တဲ့တွေမပိုင်ပါဘူးကျွန်တော်တို့ကဒီဆရာဆရာမတို့ဟိုပေးအပ်ပါတယ်နော်ចောင်းចောင်းကဆရာဆရာမတို့ចောင်းကြီးပေါ့လေအထူးကចောင်းကြီးကအရေးကြီးပါတယ်နော်ကျိုင်းဆရာမတွေကလည်းចောင်းသားတွေကိုပြန်လဲ ownership ပြန်ပေးဖို့လိုပါတယ်ကျောင်းသူကျောင်းသားတွေပိုင်းနေစာကြည့်တဲ့လေးဖြစ်ပါတယ်ဒီစာကြည့်တဲ့လေးကိုရေရှိတဲ့တန်းကိုတအားတို့မျိုးတို့ကနေပြီးတော့เนาะတရားကိုမုံမှန်ပါเนาะတအားတို့မျိုးကထိမ့်သိမ့်ပါဆိုတဲ့ခါကျတော့ကလေးတွေကိုယ်တိုင်ကပါဝင်လာတာကိုတွေ့ရပါတယ်ကလေးတွေကိုယ်တိုင်ကအစားကိုဝိုင်းစီပေးတာတို့เนาะသူတို့ဒီလိုအပ်ပေးခွင့်လုပ်ပေးတာတို့ဒါမျိုးလေးတွေကျွန်တော်တို့တွေ့ရပါတယ်ဒါကျွန်တော်တို့ ownership ပေးတာပါဆိုတော့ဒါမှသာလင်သူတို့ဒီစာကြည့်တဲ့လေးဒီသူတို့ပိုင်းနေစာကြည့်တဲ့လေးပါလားဆိုတဲ့အမြင်ဖြစ်မှသာလင်သူတို့ကဒီသူပြန်လဲဒီတို့ထိမ့်သိမ့်ဆောက်ဆောင်တော့မှဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒါ ownership ပေးဖို့အရေးကြီးပါတယ်ကျွန်တော်အမြဲတည်းပြောပါတယ်တစ်ချိန်တည်းမှာပဲ ownership ကိုရရွာကိုလည်းပေးဖို့လိုပါတယ်ဒီစာကြည့်တဲ့လေးဒီတော့သူတို့သားသမီးတွေနော်မိဘတွေသားသမီးတွေ owner သူတို့လည်းပိုင်တာဖြစ်တဲ့အတွက်ကြောင့်ရရွာလည်းတက်နေသမျှပူးပေါင်းဆောင်ရွက်ပေးဖို့ရပါတယ်နော်အဲ့ဒါလေးက ownership ကအရေးကြီးတဲ့ချက်ပါနောက်တစ်ချက်ကတော့ partnership ပါပူးပေါင်းဆောင်ရွက်မှုပေါ့အခုခေတ်မှာ partnership မပိုင်ဘယ်မှမပြီးသလောက်ပဲဖြစ်နေပါတယ်ကျွန်တော်ဒီ project ဆိုလို့ရှိရင်လည်းကျွန်တော်တို့အဖွဲ့တစ်ခုလည်းလောက်လောက်တာမဟုတ်ပါဘူးကျွန်တော်တို့ပြည်တွင်းမှာဆိုရင်ကျွန်တော်တို့ပါပါတယ် MBAPF ရေနော်မြန်မာနိုင်ငံစာကြည့်တဲ့အတင်နောက်ဒေါခင်ဂျီဖောင်ဒေးရှင်းပါပါတယ်เนาะနောက်တစ်ခုကကျွန်တော်တို့ဒီပညာရေးဝန်ကြီးဌာနအဓိကပါတယ်နိုင်ငံတကာမှာတော့ကျွန်တော်တို့ဒီဟိုပေါ့ room to three ကအဓိကပါပါတယ်နောက်ပိုင်းကတော့အခုဆိုလို့ရှိရင်ဟိုပါလာမယ်ဒီ max power ဆိုတဲ့နိုင်ငံတကာရင်းနှီးမြှုပ်နှံမှုအဖွဲ့ company တူကလည်းကျွန်တော်တို့စာကြည့်တဲ့15လုံးကိုကျွန်တော်တို့ရင်းနှီးမြှုပ်နှံထားပါတယ်နောက်ပြီးတော့ရန်ကုန်တိုင်းဒေသကြီးကလည်းစာကြည့်တဲ့16လုံးအထိတို့တာဝန်ထားတာရှိပါတယ်အဲ့တော့ partnership ကကျွန်တော်တို့ရဲ့တာဝန်ပါကျွန်တော်တို့ကအမြဲတမ်း live ရှာနေရတာပေါ့နော်အခုဆိုကျွန်တော်တို့ UNICEF နဲ့စကားပြောနေရရှိတယ်ချောင်းပေါင်းနောက်ထပ်49ချောင်းလောက်ထပ်ပြီးတိုးချဲ့ဖို့တွေရှိနေပါတယ်အဲ့တော့ partnership ကကျွန်တော်တို့ဒီပံ့ပိုးတဲ့လူတွေက partnership လုပ်ဖို့လို့ကျောင်းနေဘက်ကလည်း partnership တွေရှာဖို့လိုပါတယ်ခုနပြောလို့ PTA တွေနော်ဒီကျောင်းကျူတော်ဖရိတ်နေကျွန်တော် partnership တွေရှာဖို့လိုပါတယ်ဒါကနံပါတ်လေးအချက်ပေါ့နောက်တစ်ချက်ကကျွန်တော်တို့ဘာလဲဆိုတော့ capacity building ကိုခေါ်တဲ့စာကြည့်တဲ့မှုစွမ်းဆောင်အဆင့်မြင့်တန်းတန်းတွေကျွန်တော်တို့ပေးဖို့လိုပါတယ်တော့တန်းတန်းတွေဆိုတော့အများကြီးရှိပါတယ်ကျွန်တော်တို့ထင်မှာတော့အဓိကဟိုစာကြည့်တဲ့တခုဘလို့ manage လုပ်ရမလဲ။နောက် subject chain ကိုဘလို့အကျိုးရှိစွာသုံးချရမလဲ။နော်အမပြောခဲ့ကျွန်တော်တို့ဒီ observation form ခေါ်တာပေါ့။အဲ့ဒါကတော့ကျွန်တော်တို့ MNS လို့ခေါ်တာပေါ့ monitoring လုပ်ရမယ်။ကိုစာကြည့်လိုက်လေးကိုဘလို့လုပ်ရမလဲ။အဲ့ဒါတွေကိုကျွန်တော် training ကောင်းကောင်းပေးပါတယ်။ဒါမှလာရင်တို့ဒီစာကြည့်လိုက်တွေသွားတဲ့အခါမှာတေချာလုံးတက်မယ်ပေါ့နော်။ဒါက training ပေးတဲ့အပိုင်းပေါ့နော်။ training ပြီးလို့ရှိရင်နောက်ဆုံးတစ်ချက်အရေးကြီးဆုံးကတော့ကျွန်တော်တို့ MNE လို့ခေါ်ပါတယ် monitoring နဲ့ evaluation ပေါ့။ကိုလုပ်နေတဲ့အလုပ်ကဘလောက်ထိအောင်မြင်နေသလဲဘလောက်တိုင်းထာတိဖြစ်နေပြီလဲအဲ့ခုနပြောတဲ့ observation form လေးကိုတို့ဒီခုန community library နဲ့ရရရစာကြည့်တဲ့မှုတွေကယူသွားမယ်ယူသွားပြီးလို့ရှိရင်ကျောင်းထဲမှာသွားပြီးဒီ indicator တွေကိုတို့ကြည့်မယ်
ကြည့်တဲ့ခါကျရင်နောက်6လောက်လောက်ဆွေးပေါ့လေကျွန်တော်တို့အခုလုပ်နေတဲ့ project မှာအခုခုနှစ်ဆက်တချောင်းပေါ့နှစ်ဆက်ရဆက်ရတာခုနှစ်ဆက်တချောင်းမှာအကြောင်းကကက်တဂရီ၃မျိုးကွဲသွားပါလိမ့်မယ်တခုကတော့ကျွန်တော်တို့ဒီ developing โอเคပါဆရာမရှင်ဒီအစင်းမြင့်ပညာကဏ္ဍမှာចောင်းသားចောင်းသူတွေရဲ့စာကြည့်လိုက်အသုံးပြမှုနဲ့ပတ်သက်ပြီးတော့ဘယ်လိုစာပေမျိုးတွေကိုလေ့လာဖတ်ရှုနေကြရဲဆိုတာကိုလည်းသိပြရစီရှင်အစင်းမြင့်ကဏ္ဍမှာဒီတက္ကသိုလ်ကောလိပ်တွေမှာပေါ့နော်ဟိုចောင်းသူចောင်းသားတွေကသုတ္တစာပေရောယသစာပေရောဆိုလိုသူတို့မမြတ်တာဖတ်ကြပါတယ် ဒီပညာရေးဆရာဆောင်တွေကိုလည်းသူတို့လေ့လာဖတ်ကြတယ်အဲ့လိုပေါ့နော်ဖီလိုဆော်ဖီဆိုက်ကောလော်ဂျီဆောင်တွေနော်သူတို့ရဲ့ဒီဟိုမေဂျာတွေဖြစ်တဲ့ကက်မစထရီတို့မက်စ်တို့အဲ့ဒါနဲ့ပတ်သက်တဲ့ဆောင်တွေကိုလည်းဖတ်တယ်ပြင်ဖူးတုတ္တရမယ်ဒီညဇန်းဘေဒီဆောင်မျိုးကျမအင်းနဲ့ပတ်သက်တာမျိုးနောက်တော့ကမ္ဘာနိုင်ငံအကြောင်းစီးပွားရေးအကြောင်းနိုင်ငံရေးအကြောင်းသူတို့အဲ့လိုတွေဖတ်
ပြီးတော့ဒီလိုဖတ်ကြပါတယ်အဲ့လိုစာအုပ်တွေဖတ်တဲ့အပြင်တို့ကចောင်းစာအုပ်တွေရောဘုသူရရရှိတဲ့စာအုပ်တွေရောနောက်ပြီးတော့ဒီရတာဖြစ်မဲ့စာအုပ်တွေပဲတို့ကိုဖတ်ကြတဲ့အပြင်တခါဘယ်လိုចောင်းကြောင်းသားတွေပါတယ်လို့တဲ့လေးလာသေးတဲ့ဆိုရင်အဲ့လိုចမ်းပြည့်တဲ့လူတွေသူ့ရဲ့တနာတွေပြုနေတဲ့လူတွေအားလုံးဟာလာပြီးတော့ရေမဂဇင်းတွေအဟောင်းတွေသတင်းစာတွေတို့နဲ့ပတ်သက်ရလိုအပ်တ
ဒီလိုလာတယ်လေလာပြီးတော့သူတို့အဲ့မှာပါတယ်ဟိုဆေးချမ်းတို့တမတ်တတ်တို့ဘာသာရေးဆိုင်ရာတို့ ਨੇ အရင်နောက်နှစ်ခတ်တို့နှစ်ပတ်သက်တာဖြစ်ရင်ချမ်းနေအားလုံးတို့ဒါရောက်စားပြီးဖတ်ကြပါတယ်ဟုတ်ကဲ့ပါဆရာမတို့ရဲ့စာကြည့်တိုက်ကိုလူတိုင်းကအသုံးပြနိုင်လားပေါ့နော်နောက်ចောင်းသားចောင်းသူမဟုတ်တဲ့ပြန်ပါလူတွေအတွက်ကဘယ်လိုတွေစီစဉ်ထားတာရှိလဲဆိုတာလည်းသိပြရစေချင်ပါတယ်ကျွ
ဟုတ်ကဲ့ပါဒီစာကြီးလိုက်အတုံးပြူတဲ့သူတွေတိုးတက်ပြီးတော့တက်သူတွေအားလုံးမှာရှိတယ်တက်သူကောလိပ်မှာရှိတယ်စာကြီးတက်ကအကြောင်းကြောင်းသားတွေလည်းဟိုတက်သူကဖတ်နိုင်ပါတယ်ပြင်ပနေနေလည်းဖတ်ဖို့အတွက်စာအုပ်နှုတ်ပင်းဟာဟိုစာအုပ်ကတော့ဖတ်တာတော့သူကကြိုက်တဲ့စာအုပ်ကိုဖတ်လို့ရတယ်ဖတ်ဖို့နေကပြားလေးကိုပြပြီးတဲ့ခါမှာဖတ်လို့ရတယ်မိတ္တူကူလို့ရတယ်စကန်ဖတ်ပေးတယ် นะบิโลชินดิจิตัลสตอร์ไลท์ลงไปได้ตะเกลโลตัวเองหาเมย์ဆိုလို့ရှင်သူတို့နောက်ပင်းကပါတယ်ပြပတ်ကလည်းစာငှာကလုတ်ပြီးပါတယ်ရှင်ဟုတ်ကဲ့ပါဒီစကားဝိုင်းနဲ့ပတ်သက်ပြီးတော့ဒီမိဘပြည်သူတွေចောင်းသားចောင်းသူတွေကိုအတိပေးပြောကြားလို့တဲ့အကြောင်းအရာလေးတွေရှင်လည်းဖြည့်ဆွတ်ပြောကြားပေးပါရှင်ပညာရေးဝန်ကြီးဌာနအခြေခံပြန်အုပ်စည်းဌာနအနေနဲ့ဖြည့်ဆွတ်ပြောချင်တာကတော့စာကြီးတိုက်တွေအသ
ဒီကျောင်းအုပ်ကြီးပေါ်မှာအလွန်ရေးကြီးပါတယ်ဆစောင်းကကျောင်းအုပ်ကြီးအနေပြီးတော့ဆစောင်းကဒီစာကြီးတိုက်လုပ်ငန်းကိုစိတ်ဝင်တစားနဲ့သူကဟိုဆရာဆမားတွေနဲ့ကိုဆစောင်းမိဘဆရာအဖွဲ့တွေနဲ့ကိုပြင်ပကွန်မြူနတီအဖွဲ့တွေနဲ့ပါပူးပေါင်းပြီးတော့သူဆောင်ရွက်မယ်ဆိုရင်သူရဲ့စာကြီးတိုက်ကတောင်းဝင်လှောက်ရှားပြီးတော့ကလေးတွေအတွက်ကိုလည်းမိတ်ဆွေစာကြီးတိုက်တစ်ခုဖြစ်လာမှာပ
ဒီကနေ့တော့အပ်ဒိတ်နဲ့သွားနေရပါမယ်အဲ့မှာစစောင်းကကျမတို့ဒီလိုတဲ့စာအုပ်တွေကိုဘယ်လိုစုဆောင်မယ်ဒီစာကြီးတဲ့နဲ့ပတ်သက်လို့ဘယ်လိုစီမံခန့်ခွဲမယ်ဆိုတာတွေကအကြောင်းအုပ်ကြီးကနေပြီးတော့သူ့ရဲ့အဖွဲ့တွေနဲ့ပူးပေါင်းပြီးတော့သူဒီအမြဲတမ်းဒီဟာကိုစဉ်းစားပြီးတော့ဆောင်ရွက်နေရမှာဖြစ်ပါတယ်ဒါကြောင့်မလို့စစောင်းကကျောင်းအုပ်ကြီးတွေဒီကျောင်းနေမှာကျန်တဲ့တင်
ကိုရှင်းတန်းနိုင်မှုအတွက်ဆောင်းအကြောင်းကြီးတွေမှာအဓိကဒီဟာလုတ်ပေးရမယ့်တာဝန်ရှိပါတယ်နောက်ပြီးတော့ဆက်ဆုံးရပြောသလိုကျမတို့အခုခါမှာပြင်ပဆုံးရကွန်မြူနတီလိုင်ဘရီတွေကလည်းလာလာပြီးတော့လိုအပ်တဲ့စာအုပ်တွေကိုပံ့ပိုးကူညီတာတွေနောက်တခြားအဖွဲ့အစည်းတွေကလာပြီးတော့လိုအပ်တဲ့အကြံဉာဏ်ပေးတာတွေဆိုလို့ရှိလဲအကြောင်းကြီးကလိုအပ်သလိုဒီကနေပြီးတော့ပူးပေါင်းဆောင်ရွက်ပြီးတော့ကျမ
Pyojinaro, Chang Chang Sajida Punubu dressing, Chang Osaji Pawin Sia Samari, Mivasia, Puede, Sasarongwa, Yemi Yapati, a Konoa Puba Miro, Samuel Pizawa, Lujama, Nunyo, Nitaya Kaine, Jambucha Lupe Jabia Session.
ကျွန်တော်ကတော့လေဟိုကျွန်တော်တို့ဒီစီမံကိန်းတွေပေါ့နော်ရေရှည်တည်တန်းခံမြို့ဘူးလားအရေးကြီးဆုံးကတော့ဘူပေါင်းဆောင်ရွက်မှုပေါ့နော်ဆိုတော့ဘူပေါင်းဆောင်ရွက်မှုဆိုတဲ့နေရာမှာကျွန်တော်တို့မလက်ခဏပြောပါတယ်မတော်တက်ခံပြောရတယ်မှာလဲကျောင်းကြီးရာရေးကြီးပါတယ်ကျောင်းကြီးကသူကစေဝင်စားမှုနော်ဒီရဲ့တက်တက်ကြွရရှိမှုသူ့ရဲ့ဘလောက်ထိစောင့်ဆောင်နိုင်မှုရှိတယ်လဲတခြားဖွဲ့စည်းနေဘလော
ဒီအများကြီးမှုတွေเนาะနောက်ပြီးတော့အကြောင်းအုပ်တွေအကြောင်းဆရာမတွေနောက်တစ်ခုကဒီခုနပြောတဲ့ community library နေကျွန်တော်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာမနေနဲ့လည်းဖြည့်ဆွက်ပြောကြပေးပါရှင်ဒီမြန်မာနိုင်ငံစာကြည့်တဲ့အသင်းနေရတော့ဒီဟို နန်ပရော်ဖက်ရှင်နယ်ဒီနောက်တစ်ခါပါရာပရော်ဖက်ရှင်နယ်ခုလိုပေါ့အကြောင်းစာကြည့်တဲ့မှုတွေသူတို့ကစာကြည့်တဲ့လုပ်ငန်းကိုလုပ်နေတော့သူများစာကြည့်တဲ့လုပ်ငန်းကိုဝါသနာပါတဲ့လူများစာရောက်စာပေးဖို့ချစ်မြတ်လို့တဲ့သူများဒီသူမဆိုတက်ရောက်လို့ရပါတယ်အဲ့တော့ကျမတို့အခုဆိုရင်ဒီဇင်ဘာမှာတလတင်နန်းဖွင့်တော်မှာဖြစ်တယ်အဲ့ဒီအတွက်လည်းဝန်ကြီးဌာနတွေအကုန်လုံးကိုစာပို့ထားပြီးဖြစ်ပါ
ဒီနေ့ကျွန်တော်တို့ကအားလုံးနဲ့အတူတွဲဖက်လုပ်ကြနေရတာတော့ကျွန်မတို့ရဲ့နှုတ်သားပြီးဆိုတော့တော်တော်များများចောင်းစာကြည့်တိုင်းမှုတွေလာတက်ကြပါတယ်ဆရာဆရာမတွေအဲ့ဒီဟာတက်ပြီးတဲ့အခါမှာတို့ကစာကြည့်ရိုက်ကိုရမ်းစိတ်ဝင်စားသွားတယ်ဒီညမှာပြောချင်တာကတော့ရခင်နှောင်းကရှိတဲ့စာကြည့်ရိုက်ဆိုတာစာအုပ်9ရုံတက်တက်ပဲရှိခဲ့တဲ့စာကြည့်ရိုက်တွေဖြစ်တယ်ယခုခါမှာတကယ်ကိုအသွင်ပြော
ပြောင်းကျိုးစားနေရနေမှာအခက်အခဲတွေအများကြီးရှိပါတယ်အဲ့ဒီအခက်အခဲတွေကတော့ပထမဆုံးတော့ဘတ်ဂျက်ပေါ့နော်ဘတ်ဂျက်အခက်အခဲရှိတယ်နောက်တစ်ခါစာကြည့်လိုက်ဖွင့်နေနေတယ်နောက်တစ်ခုကတော့ကျမတို့စာကြည့်လိုက်မှုတည်တတ်မရှိပါဘူးအเจ้าစာကြည့်လိုက်ဆရာဆရာမတွေကတာဝန်တစ်ခုသူတို့ထမ်းနေရတာပါအဲ့တော့အเจ้าစာကြည့်လိုက်လောက်ကိုလည်းသူတို့လုပ်ရတယ်နောက်တစ်ခါစာသင်ခန်းထဲမှာလည်းသူတို့စာ
dilomio capacity build load at Nene, dilo training ne baby lay through Ada, Sajira Lungang, Ukunatopio, the low highly functional Pietro Lodon, I map it, Dad Chapel. No, now Richard Niland Kuaro Palace or Pinay Winitana Nene Bono. Sajau Sajira Mutita. တယောက်ခံထားနိုင်ရင်ကျောင်းတိုင်းမှာတယောက်ခံထားနိုင်ရင်ဒါဟိုအတိုင်းတဲ့အလွန်စာကြည့်လိုက်တကယ်ကိုဖန်ရှင်နယ်ဖြစ်နေတယ်စာကြည့်လိုက်ကောင်းတစ်ခုကိုအများအားရရှိတည်တံ့စွာထိမ့်သိမ်းသွားနိုင်မယ်လို့ကျွန်မယုံကြည်ပါတယ်အဲ့တော့ဒီမြန်မာနိုင်ငံမှာလဲစာကြည့်လိုက်ဘွေရပညာတက်ကလေးများအများကြီးရှိနေပါပြီအဲ့တော့ဒီလိုဘွေရပညာတက်များကိုစာကြည့်လိုက်မှုကျောင်းရဲ့ဖွဲ့စည်းပုံထဲမှာပေါ့နော်
ตัวนี้เนี่ยที่จะช่วยจ้องสัจจะเนี่ยเปลี่ยนเลยเช่นนั้นตัวเตยลันเจ้ามาถ้าอย่างเดียบจะตัวมาเช็คไปเลยเออดิโลมูลาดันเลดันเชื่อกันปัญญาแท้ๆเสร็จมาที่จ้องสัจจะได้ดีสิ่งที่จะต้องพิจารณาแบบไปส่วนลุ่มสิ่งดิโลเส้นยิ่งปัญญาแท้ตัวเรียกตัวไปคำว่า ตัวเองตั้งใจตั้งอยู่เยอะตัวเด็ดนะพี่เยอะตัวกูสาจิได้กูกังกังต้องชาร์จตัวมาพิจารณาเราหนี้คนเจ้าหนี้เนี่ยพี่เอาลูกไปโอเคป่ะเสียมันนี่เนี่ยแหละพี่เสียพี่จะไปว่าใช่ไหมไม่ไปว่าไม่ใช่บ่เนาะกูดีใจเสียมันนี่เสียมันเบี้ยเกลือเคลียร์อยู่เงี้ยเลยอะตัวมูลาดันเนี่ยเลดันเนี่ยดูสาจิได้กูต้องได้เอาสาจิได้กูเชื่อเอาสาบิวเชื่อเนี่ยเนาะลูกหลานวิสุรีน่าดูตัวเดี๋ยวสิ่งปัญญา ขณะยาวลามเจ้าต้องเจ้าตัวยาวลามีโซลูชันถ้าสาจิได้กูต้องมาเมื่อไม่ติดพิจารณาที่จะต่อเลยที่หายากเอาเนี่ยรู้สังคมอยู่พิบาร์เลยนั่นรู้ว่าจมารู้ที่เจ้าตัวมีอาบุหุสาจิได้นี่เนี่ยบาลีอินโฟมิชันที่คุณเพจเนี่ยโซลูชันจมารู้เว็บไซต์พิจารณา www.
UCLmyanmar.org ကနေပြီးတော့အခုတော့လော့ဆယ်ပေါ့နော်23ချောင်းရဲ့ကက်တလော့တွေကိုတင်ထားပါတယ်အဲဒီရီဆိုစစ်တွေကိုတင်ထားပါတယ်အဲဒါတွေကိုကြည့်ကြပါသုံးပြကြပါအင်ဖော်မေးရှင်းတွေတူတူတည်တည်စာတမ်းပြည့်စုံတဲ့သူတွေအကြောင်းကြောင်းတာတွေကြည့်ကြပါအဲဒါလေးကိုလည်းအင်ဖော်မေးရှင်းပေးခြင်းပါတယ်နောက်တစ်ခုကကျမတို့ကစာကြည့်တဲ့ကိုလာယုံတင်မလာဘဲနဲ့လည်းအီးမေးလ်ကိုဖက်စ်တိုဖုန်းလို့နဲ့လည်းဒီကျင်းတဲ့အင်
ဒီကနေ့ကျွန်တော်တို့ကဒီကခင်ဗျားနေပညာရေးနှလုံးထားတဲ့စာအုပ်လည်းရှိနေပြီအရှေ့ဟောင်းစာပေလည်းရှိနေပြီအဲဒါကြောင့်မလို့စာကြည့်တဲ့ကိုလာရောက်ပြီးတော့အသုံးပြုကြပါနောက်ပြီးတော့စာကြည့်တဲ့မှာလာပြီးတော့လည်းဟိုစာပေဆွေးနွေးလို့လည်းရတယ်နောက်ပြီးလို့ရှိရင်တို့ကျောင်းသူကျောင်းသားတွေအတွက်လည်းဒီခါလေး လာလို့ထင်ကောင်းပြီးကြောက်ကြမှာလို့ကျွန်မနေကုန်းတို့ကြောက်ကြမှာဟုတ်ကဲ့ပါရှင်ဒီကနေ့မှာပါဝင်ဆွေးနွေးပေးသွားကြတယ်ဆရာနဲ့ဆရာမကြီးများကိုကျေးဇူးထူးပဲတင်ပါတယ်ရှင်ကျမတို့ကလည်းကျေးဇူးတူပါရှင်ပရိသတ်များရှင်အခုဆိုရင်တော့ပညာရေးဝန်ကြီးဌာနအနေနဲ့အခြေခံပညာကျောင်းတွေမှာရှိတဲ့ကျောင်းစာကြီးတိုက်အသုံးပြုမှုနဲ့ပတ်သက်ပြီးတော့မိဘပြည်သူတွေကျောင်းသားကျောင်းသူတွေသိရှိနိုင်စ